nè ai a sao ông nè cô mà ni nè cháu nè yo we see train up nè tô tô mu nha ya a chai sou pi tô nô pi tô nô pi tô nô mo sai cha tô cho sui ya ta ta nô. ခေဟာနီးပညာခေဖြစ်လာပြီလို့ပြောဆိုမယ်ဆိုမမားနိုင်ပါဘူးနီးပညာခေကြီးမှာမိုဘိုင်းဖုန်းတွေရဲ့အခမ်းကဏ္ဍကလည်းကြီးစွာအရေးပါလှပါတယ်မိုဘိုင်းဖုန်းတွေရဲ့ပုံစံပြောင်းလဲလာမှုအဆင့်ဆင့်တိုးတက်လာမှုတွေကလည်းမြန်မြန်ဆန်ဆန်ရွေရားလို့နေပါတယ်ကမ္ဘာပေါ်မှာထုတ်လုပ်သုံးဆွဲနေကြတဲ့တယ်လီဖုန်းဟန်ဆက်များစွာတွေကတန်ဖိုးအကြီးဆုံးဖုန်းဟန်ဆက်၁၀လုံးကိုစံတော်ချိန်ကတင်ဆက်ပေးလိုက်ပါတယ်ကမ္ဘာတန်ဖိုးအကြီးဆုံးမိုဘိုင်းဖုန်းတွေရဲ့နံပါတ်၁၀နေရာမှာရှိနေတာကတော့Badoo signature diamond ပဲဖြစ်ပါတယ်2005ခုနှစ်မှာ Badoo company ကစတင်ထုတ်လုပ်ခဲ့ပါတယ်အယောင်ကတော့နဲ့ယောင်တစ်မျိုးသာရရှိနိုင်မှာဖြစ်ပါတယ်စိန်ဝင်ပေါင်း200ခန့်နဲ့လှဆင်ထားတဲ့ဒီဖုန်းဟာအလေးချိန် 166 ဂရမ်ရှိပြီးတန်ဖိုး American Dollar 18,000 ကျတင်မှာပဲဖြစ်ပါတယ်နောက်ထပ်နံပါတ်9နေရာမှာရှိနေရတော့ iPhone 7 Princess Plus ဖုန်းမျိုးစားပဲဖြစ်ပါတယ်တန်ဖိုးအကြီးဆုံးဖုန်းတွေထဲကတစ်လုံးဖြစ်တဲ့ iPhone 7 Princess Plus ကိုApple company ကထုတ်လုပ်ခဲ့ပြီးနာမည်ကြီးဒီဇိုင်းပညာရှင် Peter Ellison ကဒီဇိုင်းရေးဆွဲပေးခဲ့ပါတယ်။အလေးချိန် 166 ဂရမ်သာရှိတဲ့ဒီဖုန်းကို 16.05 ကာရက်အရည်အသွေးရှိတဲ့စိန်အလုံးပေါင်း 318 လုံးနဲ့လှဆင်ထားပါတယ်။ညနေပြင်းအကျယ် 4.3 လက်မနဲ့ Internet Memory 32GB 400 MHz Processor ပါဝင်တဲ့ဒီဖုန်းဟာအမဲရောင်သာရရှိနိုင်မှာဖြစ်တယ်လို့ iOS ကိုအသုံးပြုထားပါတယ်။တန်ဖိုးအနေနဲ့အမေရိကန်ဒေါ်လာ 13,400 ကျတဲ့မှာဖြစ်ပါတယ်။နံပါတ်8အနေနဲ့က Black Diamond Vivint အမျိုးအစားဖြစ်ပါတယ်။ဂျာရန်ကောကဒီဇိုင်းရေးဆွဲက Sony Ericsson ကုမ္ပဏီကထုတ်လုပ်တဲ့ဒီဖုန်းဟာကမ္ဘာတန်ဖိုးအကြီးဆုံးဖုန်းတစ်လုံးဖြစ်တယ်လို့နောက်ဆုံးပေါ်နည်းပညာတွေဖြစ်တဲ့ Wi-Fi ကင်မရာနဲ့ SD card slot တွေပါဝင်ပါတယ်။ဒီဖုန်းကိုစင်ကာပူမှာထုတ်လုပ်တာဖြစ်ပါတယ်။LED display ကိုအသုံးပြုထားပြီးစိတ်တလုံးကိုကြောဘက်မှာတက်ဆင်ထားပြီးနောက်တလုံးကို navigation button မှာတက်ဆင်ထားပါတယ်။ Windows Phone တလုံးဖြစ်တဲ့ Black Diamond ဟာ 400 MHz processor ကိုအသုံးပြုထားပြီးနှစ်လက်မ LED မျက်နှာပြင်ပါရှိကအလေးချိန်အားဖြင့်166 ဂရမ်သာရှိပြီးတော့ American Dollar 3,000ကျပ်တင်မှာဖြစ်ပါတယ်။နံပါတ်9အနေနဲ့က Badoo Signature Cobra Phone ဖြစ်ပါတယ်။ Badoo Signature Cobra Phone ရဲ့ဘေးပေါင်လေးဟာပရမအလုံး409လုံးတက်ဆင်ထားတဲ့မွေးဟောက်တကောင်ခွေနေတဲ့ပုံနဲ့ပုံဖော်ထားပါတယ်။ငွေရဲ့မျက်လုံးနှလုံးနေရာမှာတော့လှပတဲ့ညာနှလုံးကိုတက်ဆင်ထားပါတယ်။ရွှေရောင်နဲ့ငွေရောင်နှစ်မျိုးရရှိနိုင်မှာဖြစ်ပါတယ်။166ဂရမ်အလေးချိန်ရှိတဲ့ဒီဖုန်းကို American Dollar 3,100နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်။နံပါတ်6အနေနဲ့က Glasso Lesua Less Bigger Jetpot မျိုးစားဖြစ်ပါတယ်။2010ခုနှစ်မှာ Glasso Lesua ကိုစတင်ဖြန့်ချီခဲ့ပါတယ်။22ကာရက်ရှိတဲ့ရွှေ180ဂရမ်ပါရှိပြီးမမ်မိုရီအနေနဲ့30မဂါဘိုက်ပါရှိတယ်လို့2မဂါပစယ်ကင်မရာတစ်လုံးပါရှိပါတယ်ဖုန်းရဲ့ကြောဘက်ကာဗာကိုတော့200တက်တန်းရှိတဲ့ African Badgu လို့ခေါ်တဲ့တက်သားတစ်မျိုးနဲ့ပြုလုပ်ထားပါတယ်အလေးချိန်အနေနဲ့120ဂရမ်ပဲရှိတဲ့ဒီဖုန်းကို American Dollar တက်တန်းနဲ့ဝယ်ယူနိုင်မှာပဲဖြစ်ပါတယ်နံပါတ်5အနေနဲ့က Diamond Crypto Smartphone မျိုးစားပဲဖြစ်ပါတယ်နံပါတ်5နေရာမှာရှိနေတဲ့ဒီဖုန်းကိုရွှေဘူးစိန်ဘူးတွေနဲ့ပြုလုပ်ထားပြီးညနေပြင်း 2.2 လက်မ display ပါရှိတယ်လို့ built in memory 64 megabyte ပါရှိပါတယ်စိန်ဘူးအလုံးပေါင်း50နဲ့အလှဆင်ထားတဲ့ဒီဖုန်းက Windows CE OS ကိုအသုံးပြုထားပြီး American Dollar 1.3 သန်းနဲ့2006ခုနှစ်ကစတင်ဖြန့်ချိခဲ့ပါတယ်နံပါတ်4အနေနဲ့က Google Million ဖုန်းမျိုးစားပဲဖြစ်ပါတယ်ဒီဖုန်းကိုတော့နာမည်ကြီးဒီဇိုင်းပညာရှင်တဦးဖြစ်တဲ့ Emmanuel Gurek ကဒီဇိုင်းရေးဆွဲထားကဆွစ်ဇာလန်နိုင်ငံမှာထုတ်လုပ်တာဖြစ်ပါတယ်။အယောင်နှစ်မျိုးရွေးချယ်ဝယ်ယူနိုင်မှာဖြစ်ပြီးရွှေရောင်နဲ့ငွေရောင်ပဲဖြစ်ပါတယ်။18ကာရက်ရွှေပြူတွေနဲ့အတူ120ကာရက်စိန်တွေနဲ့စီကျယ်ထားတဲ့ဒီဖုန်းဟာတကဘာလုံးအတိုင်းအတာအနေနဲ့3လုံးသာထုတ်လုပ်ထားတဲ့ handmade ဖုန်းတစ်လုံးဖြစ်ပါတယ်။တန်ဖိုးအနေနဲ့ American Dollar 1.3 သန်းဖြစ်ပါတယ်။နံပါတ်3အနေနဲ့က King's Button iPhone 3G မျိုးစားပဲဖြစ်ပါတယ်။320480 resolution ထွက်ရှိတဲ့ 3.5 လက်မမျက်နှာပြင်ကို Gorilla Glass Oleophobic Coating နဲ့ကာဝယ်ပေးထားပါတယ်။ကိုယ်တွေကိုစိမ်း138လုံးနဲ့အလှဆင်ထားပြီး Navigation Button ကို
6.6 ကာရက်ရှိတဲ့စိမ်ဖြူတွေတက်ဆင်ပေးထားပါတယ် iOS 4.0 ကိုအသုံးပြုထားတဲ့ဒီဖုန်းမှာ8 megapixel ရှေ့ကင်မရာနဲ့ 2 megapixel ကြောကင်မရာပါရှိတယ်လို့တူလောင်မှုပမာဏအနေနဲ့ 32GB ပါရှိပါတယ်ဒမဲရောင်တစ်မျိုးသာရရှိနိုင်တဲ့ဒီဖုန်းဟာ140g လေးပြီးတန်ကြီးအနေနဲ့အမေရိကန်ဒေါ်လာ 2.5 သန်းရှိပါတယ်နံပါတ်1အနေနဲ့ကတော့Google iPhone 3G 32GB ဖြစ်ပါတယ်2009ခုနှစ်မှာထုတ်ခဲ့တဲ့ဒီဖုန်းဟာနောက်ဆုံးပေါ် 3G နည်းပညာကိုအသုံးပြုထားပြီး 320x480 resolution ထွက်ရှိတဲ့ 3.5 လက်မမျက်နှာပြင်ကိုတပ်ဆင်ထားပါတယ် Home button မှာတော့ 9.1 ကာရက်ရှိတဲ့စိမ်တွေတပ်ဆင်ထားသလိုဖုန်းတစ်ခုလုံးကိုစိမ်136လုံးနဲ့အလှဆင်ထားသလို282g အလေးချိန်ရှိပါတယ်ထို့အတူကက်ရှမီးယားဒေသကထွက်ရှိတဲ့22ကာရက်ရှိတဲ့ရွှေတွေနဲ့ပြုလုပ်ထားတဲ့ကိုယ်တွေကလည်းဖုန်းရဲ့တန်ဖိုးကိုပုံမှန်မြင့်တက်စေပါတယ်တန်ဖိုးအားဖြင့်အမေရိကန်ဒေါ်လာ 3.2 သန်းဖြစ်ပါတယ်နံပါတ်1အနေနဲ့ကတော့ Diamond Rose iPhone 32GB ဖြစ်ပါတယ်ကမ္ဘာတန်ဖိုးအမြင့်ဆုံးဒီဖုန်းကို Apple Company ကထုတ်လုပ်ထားပါတယ်ဒီဖုန်းက iPhone 4S နဲ့အတူတူပဲဖြစ်ပေမဲ့ဈေးကြီးဆုံးဖုန်းဖြစ်တာကတော့ပန်းနုရောင်စိမ့်အလုံး900နဲ့အလှဆင်ထားခြင်းကြောင့်ဖြစ်ပါတယ်ကျောဘက်မှာရှိတဲ့ iPhone icon ကိုစိမ်53လုံးနဲ့အလှဆင်ထားပြီး navigation button ကိုစိမ်တွေနဲ့အလှဆင်ထားပါတယ် Diamond Rose ကိုနာမည်ကြီးဒီဇိုင်းပညာရှင် Stuart Hugh ကိုတိုင်လက်နဲ့ပြုလုပ်ခဲ့တာဖြစ်ပါတယ်တန်ဖိုးအားဖြင့် American Dollar 8.2 သန်းဖြစ်ပါတယ်ခင်ဗျာ